ဒီနေ့တွေ့ကျွန်တော်ရွေးချယ်ထားတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့နာမတော်မူကားလို့ကျွန်တော်ခေါင်းစဉ်ပေးထားတာဖြစ်ပါတယ်နာမတော်မူကားအခြေပြုကျမ်းလေးကိုကျွန်တော်တို့အရင်ဆုံးအတူတူကဖတ်ကြားဖို့ဖြစ်ပါတယ်ဟေရှာယအခန်းကြီး9အငယ်6ဖြစ်ပါတယ်ကျွန်တော်တို့အမြဲတမ်းလဲတော့အလွတ်ရရဲအမြဲတမ်းလဲမြင်နေကြဖတ်နေကြနှုတ်ကပတ်တော်ဖြစ်ပါတယ်သို့တော့ဒီနေ့မှာအတိတ်တော်နှလုံးသားနဲ့ကျွန်တော်တို့ပြန်လဲဖတ်ကြားရအောင်1 2 3အကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အာသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာဏာဆက်ရှိလိမ့်မည်နာမတော်မူကားအံ့ဩပွေတိုင်ပင်ပဲ့တကိုးကြည်သောဘုရားသခင်ထာဝရအဖငြိမ်သက်ခြင်းအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်အာမင်ဒီခရစ်မတ်အချိန်ကာသမယမှာကျွန်တော်တို့အတွက်အရေးကြီးဆုံးသောမန်တိုင်ပွဲတစ်ခုလုပ်တယ်ဆိုအဲ့ဒီပွဲရဲ့အဓိကရည်ရွယ်ချက်စာအုပ်တုံးရေးပြီးဆိုအဲ့ဒီစာအုပ်တုံးရဲ့အဓိကရည်ရွယ်ချက်ဇကာတကားအဓိကပေးခြင်းနဲ့ message ရှိပါတယ်အလဟတာလုပ်လို့မရပါဘူးဒီလိုပဲ Christmas ဆိုရင်ကျွန်တော်တို့เนาะလှပတဲ့ decoration တွေအငွေ့အသက်တွေเนาะတခြင်းလေးတွေရာများကြီးเนาะကျွန်တော်တို့ကိုပို့ပြီးတော့မှလမ်းဆန်းစေတဲ့အရာတွေရှိပါတယ်သူရာတွေအတွက်လည်းတကယ်ပဲကျေးဇူးတော်ချီးမွမ်းတယ်လို့တကယ်အရေးကြီးဆုံးဖြစ်တဲ့ယေရှုခရစ်တော်ကျွန်တော်တို့အတွက်မွေးဖွားခြင်းဖြစ်တယ်ဆိုတော့ကိုနားလေခြင်းကစစ်မှန်သောခရစ်မတ်ဖြစ်ပါတယ်အာမင်ဆိုတော့အဲ့ဒီယေရှုခရစ်တော်ကကျွန်တော်တို့အတွက်မွေးဖွားခဲ့တယ်ဆိုတော့ကိုကျွန်တော်တို့မသိသေးဘူးဆိုရင်လည်းကျွန်တော်တို့သိနိုင်သောအခွင့်ကိုဘုရားကပြင်ဆင်ပေးဖို့ဆုတောင်းတယ်ထို့တူပဲတခါတလေကျွန်တော်တို့ယုံကြည်သူတွေပင်လည်းကျွန်တော်တို့ကိုးကွယ်တဲ့ယေရှုဟာဘလောက်တောင်တကူကြီးသလဲဘလောက်တောင်ဘာတွေလုပ်ပေးနိုင်သလဲသူ့ရဲ့နာမကရောဘာလဲသူကရောဘလိုမျိုးဝိသေသတွေနဲ့ပြည့်စုံတဲ့သူလဲဆိုတာကိုကျွန်တော်တို့ကမေ့မေ့လျော့လျော့ကျွန်တော်တို့ထားတတ်ကြပါအာယေရှုဟုတ်တယ်ဖခင်ဟုတ်တယ်ကိုးကွယ်တဲ့ပုံစံလေးတစ်ခုနဲ့ကျွန်တော်တို့ထားတာရှိတယ်သို့တော့ဒီနေ့ယေရှုခရစ်တော်ဟာလက်တွေ့ကြကြသင်ရဲ့နေ့စဉ်အသက်တာမှာလဲသင်တွေ့ကဲတင်ပေးတော်ဖရားဖြစ်တယ်အာမင်တင့်တွေ့တကယ်လက်တွေ့အသုံးချလို့ရမယ်ကဲတင်ရှင်လည်းဖြစ်ပါတယ်အာမင်တချို့သောအရာတွေကနော်ကျွန်တော်တို့ဟိုဇက်ကားတွေထဲမှာပဲအစဉ်ပြေတဲ့အရာတချို့ရှိတယ်အပြင်တကယ်လောကမှာကမကိုက်ညီဘူးတချို့သောစာတွေကဖတ်ပြီးတော့မှတကယ်လက်တွေ့မှာတော့မဖြစ်နိုင်ဘူးဒါပေမဲ့နားထောင်လို့ကောင်းတယ်ဖတ်လို့ကောင်းတယ်စိတ်ကူးရင်စရာကောင်းတယ်ဆိုပြီးတော့မှရှိတယ်သို့တော့ဒီနေ့ယေရှုခရစ်တော်မွေးဖွားလာခြင်းဟာသင်ရဲ့နေ့စဉ်လက်တွေ့ကဘာထဲမှာလဲသင်တွေ့အမြဲတမ်းအသုံးဝင်နိုင်မဲ့ကယ်တင်ရှင်ယေရှုခရစ်တော်ဖြစ်ပါတယ်တို့ယေရှုလက်ခုပ်တီးပြီးတော့မှဂုဏ်ပြုကြရအောင်အာမင်ဆိုဒီနေ့မှာသူ့ရဲ့နာမကအံ့ဩပွေတိုင်ပင်ပဲ့တကိုးကြီးသောဘုရားသခင်ထာဝရဘုရားညီသက်ချင်းရှင်တဲ့ဟောတကယ်အံ့ဩစရာကောင်းတယ်နာမတွေကဆိုတော့ကိုဝင်ဆောင်တဲ့အရွယ်ကလေးကဒီကလေးဟာကြီးလာရင်ဘာဖြစ်မဲဘာတွေလုပ်မဲဒါကြောင့်သူ့ကိုဒီလိုနာမည်ပေးရအောင်လို့ပြောလို့ရတာမျိုးကမရှိဘူးလို့ပြောရင်လေမငင်းလောက်ဘူးလို့ကျွန်တော်ထင်ပါတယ်ခမန်းလို့ရတာပဲရှိမယ်သူ့ရဲ့အဖေမေကဒီလိုဖြစ်တဲ့အတွက်အမှုပညာသမားဖြစ်တဲ့အတွက်သူလည်းအမှုပညာသမားတယောက်ဖြစ်နိုင်မလားဆိုတဲ့ခမန်းချက်ရှိတယ်သို့တော့တကယ်တမ်းလက်တွေ့မှာအဆိုတော်နော်ဖခင်မိခင်တွေကနေမွေးပြီးတော့မှစိုးနိုင်တယ်ဝါသနာပါတယ်ဒါပေမဲ့အဆိုတော်ဖြစ်တဲ့အထိနော်မတော်တဲ့သူတွေလည်းအများကြီးရှိတယ်ပိုတော်များရာခိုင်နှုန်းရများမလားတော့ထင်မိပါတယ်ဆိုတော့အံ့ဩစရာကောင်းတယ်တဲ့အံ့ဩပွေဖခင်ယေရှုခရစ်တော်ကနော်သူ့ရဲ့ကိုဝင်ဆောင်မဲ့အချိန်ကလေးကကိုကအံ့ဩစရာကောင်းတဲ့အချက်လက်တွေနဲ့ပြည့်စုံသောယေရှုခရစ်တော်ဖြစ်တယ်အာမင်ဒါကြောင့်နော်သူမွေးလာတဲ့အခါမှာသူကြီးလာတဲ့အခါမှာဒါရီဒါရီလုံးလောက်တယ်ဆိုပြီးတော့မှသူ့ရဲ့နာမနာမည်ကိုပေးတာမဟုတ်ဘူးအောင်စီဟာကောင်းတာကပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ပြောခဲ့သလိုယေရှုဟာသူမမွေးပွားခင်နှစ်900လောက်ကတည်းကသူ့ရဲ့နာမည်ကိုမဲ့ထားပြီးသားအာမင်ဘလောက်အောင်စီဟာကောင်းပြီးတော့မှဘလောက်ထူးဆန်းတဲ့အံ့ဩပွေကောင်းတဲ့အရှင်လေဟာလေလုယာအဲ့ဒီနာမတွေကလည်းတကယ်တမ်းသူ့ရဲ့နော်အသက်ရှင်တဲ့အချိန်တိုင်းမှာအဲ့ဒီနာမတွေကသူနဲ့ကိုက်ညီတယ်ဆိုတာကိုလည်းတွေ့ရပြန်ရောအာမင်အနာမှာရှိတဲ့သူကိုပြောရအောင်ထိုသခင်ဟာအံ့ဩပွေကောင်းတယ်လို့ပြောရအောင်အနာမှာရှိတဲ့သူကို
Amen. ဒါကြောင့်နှစ်ပေါင်း900လောက်ကြိုတင်ပြီးတော့မှနာမည်ပေးထားတယ်။အဲ့ဒီနာမည်ကလည်းနာမည်ပေးအောင်ရှောက်ပေးတာမဟုတ်ဘဲနဲ့သူတစ်ချိန်မှာဟာဆိုပြီးတော့မှလူတွေတိသွားတဲ့အချိန်ကျမှနာမည်ကောက်ပေးတာမဟုတ်ဘဲနဲ့သူကိုမမွေးခင်ကတည်းကသူဟာဘာလုပ်မဲ့သူဖြစ်တဲ့အတွက်ဘယ်လိုနာမည်ပေးရမလဲဆိုတာတခါတည်းပါလာပြီးသားအဲ့လိုအံ့ဩစရာကောင်းတာမရှိတော့ဘူးအာမင်ပြီးတဲ့ခါမှာသူမွေးဖွားမဲ့အချိန်မှာနေရင်ထိုင်ရင်ဟိုးရှေ့ပြည်ပညာရှိတွေကတွက်ချက်ပြီးတော့မှကြဲချီးချီးတလုံးကိုတွေ့တယ်အဲ့ကြဲကခေါ်ဆောင်လာပြီးတော့မှယေရှုမွေးဖွားတဲ့နေရာမှာကွတ်တိရက်ပြီးတော့မှလာပြတယ်ဒီနေ့ကျွန်တော်တို့เนาะဘယ်ဘယင်မှဘယ်ဘလိုမျိုးဘလောက်ပဲအောင်မြင်ကြီးကျယ်တဲ့သူပဲဖြစ်ပါစေသူမွေးတဲ့အချိန်မှာကျယ်ကြီးကလမ်းပြပြီးတော့မှဟိုးကဘာတစ်ပတ်ချမ်းကသို့မဟုတ်ဟိုးမိုင်ပေါင်းများစွာဝေးတဲ့နေရာနေပြီးတော့မှအာလူတွေလာဖို့ရကျယ်ကြီးကလမ်းပြတယ်ဆိုတာမျိုးမရှိဘူးဒီနေ့သင်တဲ့ကျွန်တော်ကိုးကွယ်သောဖခင်ယေရှုခရစ်တော်ဟာဟိုးကြုံတဲ့plan မရှိဘဲနဲ့မွေးဖွားလာတဲ့သူမဟုတ်ဘဲနဲ့အာဩစရာကောင်းတဲ့အစီအစဉ်ဖခင်ရဲ့ခမည်းတော်ရဲ့လူတွေကိုချစ်တဲ့အစီအစဉ်အားဖြင့်အာဩဖွယ်ရာမွေးဖွားလာတော့ယေရှုခရစ်တော်ဖြစ်ပါတယ်လက်ခုပ်တီးလက်ကုံပြုကြရအောင်အာမင် hallelujah ဒါကြောင့်နာမင်ကအရေးကြီးပါတယ်ဘယ်လိုနော်ဘယ်သူလဲဘယ်လိုမျိုးနွယ်လဲဘယ်လိုမျိုးနွယ်လဲဆိုတာလဲသိနိုင်တဲ့အထိနာမင်ကအရေးကြီးတယ်အမကျွန်တော်တို့ဆိုရင်ကျွန်တော်တို့เนาะတိရမနေဆိုရင်နာမည်ပေးရင်ရှောက်ဒီအရင်ပေးလို့မရအောင်เนาะအခုကျေးဇူးတော်ကြောင့်ကျွန်တော်တို့ဆိုတမီလေးရလာတဲ့အခါမှာအမျိုးသားဖြစ်တဲ့ကျွန်တော်ရဲ့မိခင်ကတမီလေးဖြစ်တဲ့အခါအရင်ဆုံးနာမည်ပေးဖို့အလဲကျတယ်သူ့ရဲ့နာမည်အဆုံးဖြစ်တဲ့ကျွန်တော်အမေရဲ့နာမည်ဆုံးဖြစ်တဲ့ဂျင်းဆိုတာကိုယူပြီးတော့မှအမေကသူ့စိတ်ထဲမှာရှိတဲ့အတိုင်းကျေးဇူးတော်ချီးမွမ်းတဲ့အရာလားเนาะဟိုဖခင်ရဲ့ကောင်းမြတ်ခြင်းလားဝင်ခံတဲ့အနေနဲ့စဉ်းစားရင်းနဲ့ Jing It Song ဆိုပြီးတော့ It ဆိုတာကတော့ချစ်ခြင်းမေတ္တာဖခင်ရဲ့မေတ္တာလို့လည်းပြောလို့ရတယ် Song ဆိုတာကတော့မြင့်မားတဲ့เนาะဖခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ချစ်ခြင်းမေတ္တာနဲ့မြင့်မားတဲ့ကောင်းကြီးတွေရမယ်ဆိုတဲ့ရည်ရွယ်ချက်လေးနဲ့ Jing It Song ဆိုပြီးတော့မှနာမည်ပေးတာဖြစ်တယ်နာမည်ကအရေးကြီးတယ်ဒါပေမဲ့တစ်ခါလေကြတော့လေချို့တော်သူတွေကျွန်တော်ပတ်ဝန်းကျင်မှာဆိုလဲနာမည်ဟိုတိတ်ပြီးတော့မှအလေးမထားအဆင်ပြေစလို့ပေးလိုက်ကြတာရှိတယ်နော်ဟိုညတော့ MYC မှာကျွန်တော်မြန်မာဖျားကြောင်တက်တော့ဆရာ Howard ဆိုအရင်ချစ်ဆရာကောင်းနေခန္ဓာကိုယ်လဲနော်ထွားထွားနဲ့ तू ကကြီးစရာလေးတွေနဲ့အများတန်းပြောတက်တဲ့အခါမှာ तू ဘာကြောင့်ဘာကိစ္စနဲ့ပြောလဲတော့ကျွန်တော်မမှတ်မိတော့ဒါပေမဲ့ချို့တွေကတဲ့နာမည်ပေးတာလွယ်လွယ်ပဲပေးတယ်တဲ့ဟာတားလေးမွေးတယ်တဲ့အဲ့ချိန်မှာမွေးရဲ့ချိန်မှာဘာနာမည်ပေးရင်ကောင်းမလဲဆိုပြီးတော့မှစဉ်းစားနေအိမ်ထဲမှာဟိုကြည့်ဒီကြည့်ကြည့်လိုက်တာကြည့်လိုက်တော့ဟိုတနေ့ကမှဝယ်ထားတဲ့စပင်းအစ်စ်ကြီးတွေ့တယ်တဲ့ဟာရနဲ့ကွတ်တီပဲဆိုပြီးတော့မှ bicycle ဆိုပြီးတော့အင်္ဂလိပ်နာမည်လေးလည်းဖြစ်အောင်ဆိုပြီးတော့နာမည်ပေးလိုက်တယ်တဲ့။နော်။ตาက bicycle ဖြစ်သွားတာ။ပြီးတော့တခါကျွန်တော်မှတ်မိသေးတယ်ကျွန်တော်အကိုဒီ Mayflower မှာလုပ်တော့အဲ့ဒီမှာကျွန်တော်မားခဲ့ရင်နော်ကကရှင်ကြားတယ်ဆိုရင်လည်းကျွန်တော်မားခဲ့ရင်လည်းကြိုတင်တောင်းပန်ပါတယ်။ तू အဲ့မှာဒီဝန်ထမ်းညဆောင်ဝန်ထမ်းလားမသိဘူး။ကျွန်တော်မားခင်လည်းတောင်းပန်ပါတယ်ဆိုတော့အဲ့မှာဦးလေးတယောက်ရှိတယ်တေချာတော့မမှတ်မိဘူးအကိုကသူ့နာမည်ကိုပျော့ပျော့ပြီးတော့အများတန်းရှိတာသူ့နာမည်ကဘာလဲဆိုတော့ bachelor တဲ့လူပြိုကြီးပေါ့နော်ပြီးတော့ဘယ်တော့မှမိမမယူမဲ့သူပေါ့လေကျွန်တော်နည်းနည်းလေးကြည့်တဲ့အခါမှာနော် bachelor အကူကအများကြီးပြောတယ်ဟဲ့အောင်နဲ့သူ့နာမည် bachelor ဒါပေမဲ့ကလေး၃ယောက်ရှိတယ်နော်ကလေး၃ယောက်ဖေဦးလူပြိုကြီးပေါ့နော်အဲ့လိုဖြစ်သွားတာပေါ့နာမင်းနဲ့ကသူ့ရဲ့ဖြစ်တည်မှုတွေကမကြိုက်ဘူးဖြစ်နေတာနော်ချို့ရကြတော့လေနော်ဟာတကယ်ကိုကိုယ့်ရဲ့သားသမီးကိုရဲရင်စေခြင်းလွန်းလို့နော်လူလဲကောင်းမှတယောက်တည်းဖြစ်ရင်တောင်မှချင်းသေးလို့ရဲရင်အောင်ဆိုပြီးတော့မှနော်တီဟာတို့ဘာလို့ပေးပလိုက်တာကြီးလာတော့ဟိုတယောက်ကကြောက်တက်လွန်းလို့ဘာပြောအောင်မှမသိတော့ဘူးနော်နာမင်းကတော့ရဲရင်တို့တီဟာတို့နော်လူကတော့ဒါကကြောက်တက်တာနာမင်းနဲ့ကိုယ့်ရဲ့အခြေအနေနဲ့လွဲတာတွေလည်းရှိတတ်တယ်ဒါပေမဲ့အံ့ဩစရာကောင်းတာနှစ်900ကျော်ကြိုပေးထားတဲ့နာမည်ဟာတလုံးမှမလွဲဘဲနဲ့အဲ့ဒီနာမတိုင်းထင်ရှားသောယေရှုဖြစ်တယ်။ hallelujah hallelujah ဆိုတော့ဘလောက်အံ့ဩစရာကောင်းလဲနံပါတ်1ကိုဝင်ဆောင်မီဆိုကြတဲ့က50 50ယောက်ျားလေးလည်းဖြစ်နိုင်တယ်မိန်းကလေးလည်းဖြစ်နိုင်ကိုကခတ်တီဒီနဲ့ယောက်ျားလေးနာမည်ပေးထားပြီးမိန်းကလေးမွေးလာရင်ဘယ်လိုလုပ်မလဲ
တိုက်ဆိုင်မှုမဟုတ်ဘူးနှစ်ပေါင်းများစွာကြိုတင်ပြီးတော့မှယေရှုဟာရည်ရွယ်ချက်ရှိစွာသင်တဲ့ကျွန်တို့အတွက်မွေးဖွားလာတာဖြစ်တယ်ဟာလေလုယာကျမ်းစာတစ်ပိုက်မှာမဿဲခန်းကြီး1အငယ်21မှာตาယောက်ကြားကိုဖွားမြင်လိမ့်မယ်အထာဆောင်ရိုက်ပြီးပြောတာမဟုတ်ဘူးခမန်းပြီးပြောတာမဟုတ်ဘူးအတိအကျ prophet ပြုချက်ကตาယောက်ကြားကိုဖွားမြင်လိမ့်မယ်ထိုตาကဘာလို့မလဲဆိုတာကိုပါတခါလဲတမ်းပြောတာ hallelujah မိမိလူတို့ကိုအပြစ်မှာကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မဲ့ရမည်ဟုကောင်းကင်မှာဆို၏လက်ခုပ်တီးလျက်ထိုယေရှုကယ်တင်ခြင်းကိုလက်ခုပ်တီးလက်ကုန်ပြုကြရအောင်အာမင်အာမင်ဒီချိုရီကကိုသားသမီးတွေကိုဒီလိုဖြစ်ရမယ်ကိုဘက်ကတော့เนาะအဲ့လိုဖြစ်စေခြင်းဒါပေမဲ့သားသမီးတွေကအဲ့လိုမဖြစ်တာမျိုးလည်းရှိတယ်ကျွန်တော်အရင်တော့ပြောသလိုကျွန်တော်အကိုကဆရာကင်းမှာ engineer တယောက်ဖြစ်ဆိုတော့နည်းနည်းလေးတစ်ချိန်မှာ तू ကเนาะဟိုကားနောက်မှာလိုက်တဲ့ spare ရေเนาะပတ်စံလေးညက်ပြီးတော့မှအော်ဟစ်နေတော့ तू အရင်သဘောကျတယ်ထင်ပါတယ်အားရဲလူတယောက်ကမေးတယ်ဟာသားကင်းဘူးပင်ကြီးလိုက်ဘာလုပ်မလဲ spare လုပ်မယ်ကြည့်ကြဆုံးဖြတ်ထားတာเนาะအမေက engineer ပြောလေဆရာဝန်ပြောလေဘယ်လိုဖြစ်တာလဲเนาะတခါလေကိုမိဘတွေကိုယ်တိုင်ဒီလိုဖြစ်ရမယ်ပြောတယ်မဖြစ်လာတဲ့အခါမျိုးလဲရှိတတ်တယ်ဒါပေမဲ့ဘာမှန်းတော့မသိတဲ့အချိန်မှာတည်းကကောင်းကင်ထဲမှာကအပြက်ပြောတယ်ဒါယောက်ျားဖွားမယ်အဲ့ဒီသူကတခြားတွက်မွေးဖွားလာတာမဟုတ်ဘူးလူတွေရဲ့အပြစ်ကိုကယ်ချွတ်မဲ့သူဖြစ်သောကြောင့်ယေရှုဟူသောမိကိုမဲ့ရမယ် hallelujah ဒါကြောင့်ယေရှုလိုကြားလိုက်တာနဲ့အဲ့ဒါတင့်ကိုကယ်တင်မဲ့အရှင်ဖြစ်ကြောင်းသိဖို့ဘုရားရှင်ကောင်းကြီးပေးပါစေ။ယေရှုလိုကြားလိုက်တာနဲ့ငါ့ကိုညီတဲ့ချင်းပေးမဲ့ရှင်ဆိုတာကိုနားလည်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။သူ့ရဲ့နာမကိုကသူ့ရဲ့ဖြစ်ချင်းကိုပေါ်ပြနေတာဖြစ်ပါတယ်။အာမင်။ဒါကြောင့်ယေရှုဟူသောအမိကိုမှဲ့ရမယ်ဆိုတဲ့အတိုင်းတကယ်ပဲယေရှုမိမဲ့တယ်တကယ်ပဲလူတွေကိုကယ်ချွတ်တဲ့သူဖြစ်လာတယ်။ဆိုမွေးဖွားခြင်းကနေစပြီးကြည့်မယ်ဆိုအံ့ဩစရာတွေအများကြီးနော်ထို့တူပဲနော်ကျွန်တော်တို့ကျယ်တွေကလမ်းပြတယ်ကောင်းကင်နမန်တွေကသချင်းဆိုတယ်နော်ကောင်းကင်ကတကယ်ကိုထွန်းတောက်သွားတယ်စသဖြင့်အံ့ဩပွေရာတွေနဲ့မွေးဖွားလာတယ်တကယ်ပဲကြီးပြင်းလာတဲ့ခါမှာလဲအံ့ဩစရာကောင်းတဲ့ဆယ်နှစ်နှစ်သားလေးမှာလဲအံ့ဩစရာကောင်းတဲ့ကျန်းတက်တွေနဲ့ရှင်ပြီးတော့မှနော်ပြောနိုင်တဲ့အံ့ဩစရာကောင်းတဲ့အခြေအနေတွေရှိတယ်ကြီးလာတဲ့အခါအစင်တိုင်းကြီးထွားပြီးတော့မှသူပြုတ်ခဲ့တဲ့ຢာတွေကြည့်မယ်ဆိုရင်လည်းအံ့ဩစရာအရန်ကောင်းသောယေရှုဖြစ်တယ်။သူဟာသေသောသူကိုရှင်စေတဲ့အံ့ဩပေါ်ရာကောင်းသောကယ်တင်ရှင်ယေရှုဖြစ်တယ်။နာမချားသောသူကိုချားစေတဲ့အံ့ဩပေါ်ရာဖခင်ဖြစ်တယ်။ဟာလေလုယာ။မျက်စိကန်းသောသူကိုမြင်စေတဲ့အံ့ဩပေါ်ရာဖခင်ဖြစ်တယ်။ဒီနေ့သင်တဲ့ကျွန်တော်ကိုးကွယ်တဲ့ယေရှုဟာတာမန်ဘာမှအံ့ဩစရာမကောင်းတဲ့သူမဟုတ်ဘူး။သင်ဟာကနေဟင်ငနဲ့ဖြည့်ရလောက်အောင်သင်ရဲ့ဘဝမှာကြီးမားသောနိဗ္ဗာန်လက္ခဏာတွေကိုပြုနိုင်သောဖခင်ယေရှုဖြစ်ပါတယ်။ထိုအံ့ဩဖွယ်ဖခင်ကိုလက်ခုပ်တီးလက်ကုန်ပြုချရအောင်။ဟာလေလုယာ။ဟာလေလုယာ။ပြီးတဲ့အခါကျွန်တော်တို့တိုင်ပင်ဖက်ပြောကြည့်အောင်တိုင်ပင်ဖက်။ကျွန်တော်တို့ဘဝမှာတိုင်ပင်မောတိုင်ပင်ဖက်ဆိုတာအရင်ရေးကြည့်တယ်။ဘာလို့လဲ။အဲ့ဒီတိုင်ပင်မဲ့အစ်စ်မတိုင်ခင်မှာသူကကျွန်တော်တို့အကြောင်းကိုသိထားဖို့လိုတယ်။ကျွန်တော်တို့ကိုကောင်းစေခြင်းနဲ့စေနာရှိတော်သူဖြစ်တယ်ဆိုတာကျွန်တော်တို့ကစိတ်ချရတဲ့သူဖြစ်ဖို့လဲလိုတယ်ကျွန်တော်တို့ကိုပေးတဲ့အကြံတိုင်းဟာကျွန်တော်တို့ပျက်စီးဖို့အကြံမပေးတော်သူလဲဖြစ်ဖို့လိုပြန်ရောဆိုတော့ကျွန်တော်တို့အတွက်အဲ့လိုလူတယောက်ရလိုက်ပြီဆိုရင်ကျွန်တော်တို့ဘဝကအယံတိတ်ပဲရှိသွားပြီအာမင်ဟာကိုကိုပါမမမမြောက်ပေးပြီးတော့မှလှုပ်လှုပ်ဆိုတဲ့ဟာမျိုးထက်ကျွန်တော်တူတဲ့အနေနဲ့ဆိုရင်ကျွန်တော်ကိုတားမဲ့သူကျွန်တော်ကိုသတိပေးမဲ့သူကျွန်တော်ကိုနော်ဟို trend ဖြစ်တာမဖြစ်တာနဲ့မဆိုင်မဲနဲ့ကျွန်တော်ကိုအကြံပေးမဲ့သူကိုကျွန်တော်ကပို့ပြီးတော့မှလိုချင်တယ်။ကျို့တော်သူတွေကတော့ဘာလို့လုံးမြောက်ပေးတာကိုပို့သဘောကျတယ်။ဘာလို့လုံးထောက်ခံပြီးတော့မှဟေးလှုပ်လှုပ်ဆိုပြီးတော့မှနော်အမုန်းမခံဘူးအညို့အညင်မခံဘူးဒါပေမဲ့တကယ်တိုင်ပင်မော်တိုင်ပင်ဖက်တွေကတားစရာရှိလာရင်လဲမြစ်တာနဲ့ရဲရဲရင့်ရင့်တားရဲတော်သူတွေဖြစ်တယ်။အာမင်။ယေရှုကတဲ့ကိုအဝေးကနေပဲအေးလက်လေးပြပြီးတော့မှ hello hi လုပ်ပြီးတော့မှအာဝင်မပါတော့တော်ပြီသူကိစ္စနော်ခက်လန်းလန်းကနေပဲနေပြီးတော့မှတားစရာရှိလဲမတားအကြံပေးစရာရှိလဲမပေးအဲ့လိုမျိုးနေခြင်းနဲ့သူမဟုတ်ဘူးဒီနေ့လောကကိုလူစားတိခံယူပြီးတော့မွေးဖွားလာတဲ့ယေရှုဟာသင်နဲ့အရန်ယဉ်ဒီသောတိုင်ပင်ပေါ်တိုင်ပင်ဘက်ဖြစ်ဖို့မွေးဖွားလာတာဖြစ်တယ် hallelujah ဟိုအမြင့်ကြီးမှနေပြီးတော့မှတခါတလေမှပဲတွေ့ပြီးတော့မှတခါပြန်နေပြီးတော့
ီးတော့မှအချာကြီးနေမှာတခါတော့အာလလင်းပြနှုတ်ဆက်အဲ့လိုနဲ့ခတ်စိမ့်စိမ့်နေဖို့အတွက်ဘုရားကလိုတော့မရှိဘူးယေရှုဟာသင်နဲ့ကျွန်တော်တို့အကောင်းဆုံးသောကောင်ဆလာတိုင်ပင်ပေါ်တိုင်ပင်ဖက်ကျွန်တော်တို့ကိုအကြံပေးမဲ့အသူဖြစ်လောကကိုဆင်းသက်ကြွလာတာဖြစ်တယ်ဟာလေလုယာလောကမှာနော်ကောင်ဆလာတွေကငွေချေးအများကြီးရတဲ့သူတွေရှိတယ်သူတို့အကြံလေးတစ်ခုရဖို့အတွက်ဒေါ်လာပေါင်းများစွာတော့ငွေချေးပေါင်းများစွာပေးမှသူတို့အကြံလေးကိုရတာသူတို့ ਨੇ တဏှာကြီးတွေးဖို့ရန်တွေ့နော်ကြိုတင်ပြီးဘုကင်ယူရတာရှိတယ်ငွေချေးတွေအများကြီးပေးပြီးတော့မှသူတို့တသက်လုံးရှာထားတဲ့သူတို့ရဲ့ပညာတွေဉာဏ်တွေအားဖြင့်ကျွန်တော်တို့ကိုအကြံပေးတယ်တိုင်ပင်ပေးတယ်ဒီလိုမျိုးလုပ်ပါဆိုတာမျိုးပြောတယ်အဲ့ဒီတွေ့ကျွန်တော်တို့ကစူးစမ်းပြီးတော့မှရှာဖွေကြရတယ်ဒါပေမဲ့ဒါတွေအားလုံးကအမြဲတမ်းမမှန်နိုင်ဘူးကိုဗစ်မဖြစ်ခင်နဲ့ကိုဗစ်ဖြစ်တဲ့အချိန်မှာ concept ဒီအကုန်ပြောင်းပြေးရတယ်အရင်တုန်းကဒီလုပ်ငန်းလို့တင့်နဲ့တင့်ပေါင်းနှစ်လို့ရတာထက်တောင်ပိုသေးကြတဲ့စီးပွားရေးလုပ်ငန်းတွေကတင့်နဲ့တင့်ပေါင်းပေမဲ့ zero ထွက်သွားတဲ့စီးပွားရေးတွေဖြစ်လာတယ်နှစ်နဲ့နှစ်ပေါင်းပေမဲ့တင့်တောင်မထွက်တော့တဲ့စီးပွားရေးတွေဖြစ်လာတယ်ဘယ်သူကိုသွားပြီးတိုင်ပင်မလဲဘယ်သူစီကသွားပြီးအကြံဉာဏ်ယူမလဲယေရှုမွေးဖွားလာတာကအစွမ်းတွေပြပြီးတော့နမိတ်လက္ခဏာလုံယုံလောက်မဟုတ်ဘူးတင့်အခုအကြံအိုက်နေသလားတင့်အခုတိုင်ပင်ပေါ်တိုင်ပင်ဖက်မဲ့နေသလားတင်မတငယ်ချင်းမရှိလို့တင်တယောက်တည်းအထီးကျန်နေသလားတင်ရဲ့တိုင်ပင်ဘက်ဖြစ်တင်နားမှာရှိကျင်တော်ဖရားဖြစ်တယ်ဟာလေလုယာလက်တွေကြကြတင်နားမှာအသက်ရှင်ပြီးတော့မှတင်ကိုအားပေးခြင်းတော်ယေရှုဖြစ်ပါတယ်အာမင်ဒီနေ့တင်စီးပွားရေးအတွက်တင်သားသမီးကိုဘလို့ဆုံးမရမလဲတင်သားသမီးတွေဘလို့လုပ်ရင်ကောင်းနိုင်မလဲတင်ဘာမှလုပ်လို့မရတော့စဉ်းစားလို့မရတော့အကြံလည်းမထွက်တော့ဘူးအမျိုးမျိုးလုပ်ခဲ့ပြီးပြီဘာမှအပြေမထွက်ဘူးလားဒီနေ့တိုင်ပင်ဘက်ဒီဟူသောယေရှုမွေးဖွားလာခဲ့ပြီဖြစ်ပါတယ်အာမင်ဒီနေ့အစားပြီးတော့သင်တစ်ခູ່ခုအကြံအိုက်လာတဲ့အခါတစ်ခູ່ခုကြောင်ပိတ်မိပြီးတော့မှဘာမှဆက်လုပ်လို့မရတော့တဲ့အချိန်ဖြစ်လာတဲ့အခါကိုရောယေရှုကိုရောဟာကျွန်တော်နဲ့အတူယင်းနီးစွာနေပြီးတော့ကျွန်တော်ရဲ့တိုင်ပင်ဘက်အဖြစ်ကျွန်တော်တက်တာထဲမှာရှိပေးတဲ့အတွက်ယေရှုတင်တယ်ကျွန်တော်ကိုအကောင်းဆုံးအကြံပေးပါလို့ပြောရင်ယေရှုကတင့်ကိုအကောင်းဆုံးသောအကြံတွေပေးမဲ့တိုင်ပင်ဘက်ဖြစ်ပါတယ်လက်ခုပ်တီးလက်ထိုးယေရှုကိုဂုဏ်ပြုရကျွန်တော်ဆိုရင်ကျွန်တော်ဘွားအတွက်တိုင်ပင်ဘက်ပြောရမလားအကြံဉာဏ်အများဆုံးယူပြီးတော့မှ guideline တွေချပေးခဲ့တယ်ကျွန်တော်ဖခင်ဖြစ်ပါတော်တော်လေးအသေးစိတ်ကစကျွန်တော်သူ့စီကအကြံဉာဏ်ယူတယ်သူကလည်းအားထည့်တယ်တာသမီအားလုံးကိုသူနဲ့နီးနောက်မှာရှိတဲ့သူတွေကိုသွားအဲ့လိုဘျူးဆိုင်တယ်အကြံတွေပေးတယ်အမျိုးမျိုးဆူတောင်းပေးတယ်ဒါပေမဲ့လောကရဲ့အကောင်းဆုံးသောတိုင်ပင်ဘက်ဟာအကန့်အသတ်တစ်ခုတည်းပဲကျွန်တော်နားမှာရှိနိုင်ပါတယ်ကျွန်တော်အဖေမရှိတော့မဲ့အချိန်ကိုစဉ်းစားတဲ့အခါတိုင်းမှာကျွန်တော်တို့အခက်ခဲဆုံးသောဟိုပြဿနာအကြီးလေးဆုံးသောအရာကငါမှာတိုင်ပင်ဘက်မရှိတော့ရင်ဘယ်လိုလုပ်မလဲငါအဖေကငါအရင်လိုမေးလို့မရတော့ရင်ဘယ်လိုလုပ်မလဲဆိုတာကကျွန်တော်ကိုအဖေမဆုံးသေးဘူးနော်အဲ့ဒါလေးစဉ်းစားမိရင်ကျွန်တော်ညတော့အိပ်ပျော်လို့မရလောက်အောင်ကျွန်တော်ဖြစ်ခဲ့တယ်ဒါပေမဲ့လောကရဲ့အကောင်းဆုံးသောတိုင်ပင်ဖက်မိခင်ဖခင်တွေကျွန်တော်ရဲ့တငယ်ချင်းတွေကအချိန်တစ်ခုထိပဲကျွန်တော်နားမှာရှိနိုင်တယ်ဒါပေမဲ့ထာဝရအထိကျွန်တော်တို့နဲ့တူရှိနိုင်ပြီးတော့မှကျွန်တော်တို့ကိုအမြဲတမ်းအကြံကောင်းတွေပေးနိုင်သောတိုင်ပင်ဘက်အစ်စ်ဟာယေရှုဖရားပဲဖြစ်ပါတယ်အာမင်သင်အားကိုတဲ့မိပါတွေမိသားစုတွေဆွေမျိုးတွေတငယ်ချင်းတွေသင်နားမှာမရှိတော့လို့သင်တယောက်တည်းဖြစ်နေရင်ဒီကျွန်တော်စိတ်ထဲမှာခံစားတယ် online ကနေကြည့်ရှုနေတော့သူများနိုင်ငံရဲ့ခြားကနေတော်လကောင်တနေရာမှာသင်တယောက်တည်းဖြစ်နေတယ်ဘသူ့ကိုတိုင်ပင်ရမှမသိတော့ဘူးအရင်တော့ကိုယ့်ကိုကူညီတဲ့ကိုယ်မေးနေတဲ့အကြံဉာဏ်ပေးနေတဲ့သူတွေကိုယ့်နားမှာမရှိတော့ဘူးလားဒီနေ့ယေရှုကလူစွမ်းကောင်းလှုပ်ဖို့လောက်ပဲလောကကိုလာတာမဟုတ်ဘူးသင်အကြံတွေဘာမှမရှိတော့တဲ့အချိန်သင်ရဲ့တော့စဉ်းစားဖို့ရန်အတွက်ကြောင်ပိတ်မိတဲ့အချိန်မှာမသားငါသမီးငါအဲ့အတွက်ပဲလာတာလေခရစ်စမတ်ဆိုတာအဲ့ဒါပဲမင်းရဲ့တိုင်ပင်ဘက်ဖြစ်ငါကရှိချင်တယ်လို့ပြောနေတာဖြစ်ပါတယ်ထိုးရှင်ကိုလက်ခံပြီးတော့မှသူ့ရဲ့အကြံပေးခြင်းကိုရပြီးတော့မှအကောင်းဆုံးသောတိုင်ပင်ဘက်ဒီဟူသောယေရှုနဲ့ရှောက်လန်းနိုင်တော်သူများဖြစ်ဖို့ကြားရှင်ကောင်းကြီးပေးပါစေဟာလေလုယာဟာလေလုယာပြီးတဲ့အခါတကိုးကြီးသောဖခင်သခင်တဲ့ပြောကြည့်အောင်တကိုးကြီးသောဖခင်သခင်မာတော့မမြင်ရသေးဘူးမာရီဆိုဘယ်နေမှတော့မသိဘူးတကယ်တမ်းနှစ်ပေါင်း900ကျော်မာရီလည်းမမွေးသေးဘူးသူ့ရဲ့เนาะဝမ်းကိုငှားပြီးအသုံးပြုမဲ့မာရီလည်းမရှိသေးဘူးယောသလည်းမရှိဘာမှကိုမရှိသေးတဲ့အချိန်မှာသူဟာဘယ်လိုလူမျိုးဖြစ်မယ်ဆိုတာကိုကြိုတင်ပြီးပြောထားတာဖြစ်တယ်
ယေရှုဟာလူသားဇာတိခံယူထားတဲ့တရားရခိုင်နှုန်းလူသားဖြစ်တယ်လို့ဖခင်ရဲ့သားတော်တနည်းအားဖြင့်ဖခင်ဇာတိတရားရခိုင်နှုန်းလည်းဖြစ်ပါတယ်အာမင်ဟာလေလုယာသူဟာလူဇာတိခံယူလို့ဘာတကောမှမရှိတော့တာမျိုးလုံးဝမဟုတ်ဘူးသူဒီဘာမှမလုပ်ခင်ကတည်းကသူနာရောကငိမ့်တာလှုပ်လိုက်မှပဲသူကတကောရှိသွားတာမဟုတ်ဘူးအဲ့ဒါမတိုင်ခင်မိနစ်ပိုင်းလေးမှရတာမဟုတ်ဘူးနှစ်ပေါင်း900ကျော်ကလေးကအကျံစီကြီးမားသောအရာနဲ့မွေးဖွားလာသောလူဇာတိခံသောဖခင်သားတော်ယေရှုဖြစ်တယ်။အာမင်။ဟာလေလုယာ။တန်းကြောင့်သူ့ရဲ့နော်ကြီးမြတ်ခြင်းကိုတစ်ချက်လေးမြန်မြန်လေးကျွန်တော်ကြည့်ရအောင်။ဟေရှာယအခန်းကြီး40အငယ်7ဖြစ်ပါတယ်။သူဟာတကိုးကြီးသောဖခင်ဖြစ်တယ်။ဟေရှာယအခန်းကြီး40အငယ်7မှာရေများကိုလက်စွန်းဖြင့်ခြင်တော်သူမိုးကောင်းကြီးကိုမိမိလက်ဖြင့်ထွာတော်သူမြေမုံကိုတင်းတောင်းဖြင့်ချင့်တွက်တော်သူတောင်ကြီးကိုချိန်ခွေဖြင့်၎င်းတောင်ငယ်ကိုကပ်ပယ်ဖြင့်၎င်းချိန်တော်သူကအဘယ်သူနည်းတဲ့ကြည်လိုက်ရင်နဲတဲ့သေးသေးလေးတစ်ခုမှမပါဘူးရေများကိုနော်ကျွန်တော်တို့ပတ်ကဘာမှာကျွန်တော်တို့ကကုန်းတွေပိုများမယ်ထင်တယ်ရေပိုများတယ်အဲ့ဒီရေတွေကနော်ကျွန်တော်တို့အတွက်ဆိုရင်နော်ရေတပုံးလားသို့မဟုတ်ရေတိုင်ကီလားစီပိုင်းလားသို့မဟုတ်အကြီးမားတဲ့ကံတွေလားဒီလောက်နဲ့ပဲကျွန်တော်တို့စုနိုင်တယ်အဲ့များလုံးတဲ့ရေကိုလက်စွန်းလေးနဲ့ပဲချင်တွေတော်သူဟာကျွန်တော်တို့ကိုးကွယ်တော်ဖရာဖြစ်တယ်ဟာလေလုယာမိုးကောင်းကင်လို့ပြောလိုက်တဲ့အခါအရင်ကြီးတယ်ဒါပေမဲ့လက်နဲ့ထွာတယ်တဲ့တထွာနှစ်ထွာဆိုပြီးတိုင်းတာလေဟိုဘလို့ခေါမလဲခြံဝင်းတစ်ခုလောက်ကိုဘယ်သူမှတထွာနှစ်ထွာနဲ့မပြောဘူးဒီစင်လောက်ဆိုရင်ကျွန်တော်ကချက်ချင်းကောက်ပြီးတော့မှတစ်ထွာနှစ်ထွာသုံးထွာလေးထွာနီးပါးရှိတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်အတွက်ဒီ size ကနိုင်နိုင်နင်းနင်းရှိတယ်အရင်မကြည့်ဘူးဒီစင်လောက်ကိုကျွန်တော်ပြောမယ်ဆိုပေနဲ့ပြောမှရမယ်မီတာနဲ့ပြောမှရမယ်ကျွန်တော်တစ်ထွာနှစ်ထွာနဲ့သွားပြောရင်အကြာကြီးဖြစ်သွားမယ်ကျွန်တော်တို့အတွက်အရင်ကြည့်တဲ့မိုးကောင်းကင်ကဖျားအတွက်ကပါပါလေးပဲတစ်ထွာနှစ်ထွာပဲတိုင်းတဲ့ဟာလောက်ပဲဖြစ်သေးတယ်ဟာလေလုယာအဲ့လောက်ကြီးမားတော့ဖရာတကိုးကြီးတော့ဖရာကသင်နဲ့ကျွန်တော်ကိုးကွယ်တော့ဖရာဖြစ်တယ်လက်ခုပ်တီးလက်ကုံပြူကြရအောင်အာမင်မြေမုံတွေကိုတဲ့နော်ကဘာမှာမြေမုံဘလောက်များမလဲကိုအိမ်တဲဟာပဲစဉ်းစားကြည့်လိုက်နော်ကိုအိမ်တဲမှာတော့တော်တော်လေးများနေပြီကဘာမှာရှိတဲ့မြေမုံတွေကိုတင်းတောင်းလေးနဲ့နော်ကျွန်တော်တို့ဟိုကလေးတွေရဲ့ကစားတဲ့ဟာတဲ့လူကြီးအတွက်ကကြတော့ဒီလိုလေးစူးစားပြီးတော့လက်လေးနှောင်းနဲ့ကန်ရသလိုဖြစ်နေတယ်သူတို့တော့အရင်ကြီးနေပြီဒါပေမဲ့ကျွန်တော်တို့ကတော့လက်ဒီလိုကြီးအောင်ကင်လို့မရဘူးနှစ်ချောင်းလောက်တော့ပဲကင်ရတယ်အဲ့ဒါထက်အစပေါင်းများစွာကွာပြီးတော့မှတကိုးနဲ့ပြည့်စုံတော့ကြီးမြတ်တော့ဖခင်ကသင်နဲ့ကျွန်တော်ကိုးကွယ်တော့ဖခင်ဖြစ်တယ်ဟာလေလုယာအဲ့ဒီဖခင်ကဖခင်ဖြစ်ရတဲ့လူဇာတိကိုခံယူတာပဲရှိတယ်အာမင်ဆိုတော့တောင်ကြီးတွေတောင်ငယ်တွေကိုတဲ့ချိန်ခွင်တွေကပ်ပဲအိတ်တွေတဲ့ချင့်တွေ့တော့သူဘယ်သူလဲတဲ့ဒီနေ့တင်းနေကျွန်တော်ကိုကိုွယ်တော်ဖျားဖြစ်တယ်။အငယ်26ကိုကျွန်တော်ကြည့်အောင်အထက်သို့မျောကြည့်ကြလော့ထိုရာတို့ကိုအဘယ်သူဖန်ဆင်းသနည်းထိုသူသည်သူတို့အလုံးရင်းကိုရေအတွက်အဖျင်ထုတ်ဆောင်တော်မူ၏အလုံးစုံတို့ကိုနာမည်ဖြင့်ခေါ်တော်မူ၏ခွန်အားကြီး၍တကိုးနှင့်ပြည့်စုံတော်မူသောကြောင့်တစုံတစ်ခုမျှမပေါ်ဝဲမနေရတဲ့အာမင်ဒီတင်တွေ့ရတဲ့အံ့ဩစရာကောင်းတဲ့စကြာဝဠာတွေနေတွေလတွေဒါတွေကတစ်ချိန်မှာတဲ့မင်းအထက်ကိုမျောကြည့်ပါဦးနဲ့ဘာတွေမြင်ရလဲအဲ့ဒါတွေအားလုံးကိုဘသူဖန်ဆင်းသလဲထိုးသူဟာတဲ့ဖခင်ကသူတို့ကိုအလုံးရင်းကြီးကိုရေအတွက်အားဖြင့်ထုတ်ဆောင်တယ်အလုံးစုံတို့ကိုနာမည်ဖြင့်ခေါ်တယ်တဲ့အောင်းစရာကောင်းတယ်ဒီအရန်ချမ်းသာပါတယ်ဆိုတော့သူတွေပင်လဲသူတို့ပိုင်ဆိုင်တာကိုတေချာတိကျမသိဘူးဟောတော့တင်တယ်ကိုလီယန်ပြောတာနော်ရိုနယ်ဒိုလာသူ့မှာကက်လက်ဇရီကားတွေပနစီရှိလဲလို့မိတော့သူရီပြီးတော့မမှတ်မိဘူးတဲ့မဟုတ်ဘူးတောင်းတောင်းကားပြောတာမဟုတ်တကယ်အကောင်ဆုံးအကောင်ဆုံးဈေးအကြီးဆုံးကားတွေပနစီလောက်ရှိမလဲရီပြီးတော့အဲ့ဒါလည်းမမှတ်မိဘူးတဲ့နော်သူကိုယ်တိုင်ဝယ်ထားတာသူမမှတ်မိဘူးဖခင်ကဒီလောက်နဲ့နဲ့စမ်းကြဲတဲ့ကြဲတွေနက်ခတ်တာရာတွေနော်အဲ့ဒါတွေအကုန်လုံးကိုအလုံးရင်းကြီးကိုသူကခေါ်ထုတ်တယ်ခေါ်ထုတ်ပြီးတော့မှအေးဘလောက်ရှိမှန်းလဲမသိပါဘူးကွာကဲအလုံးရင်းကြီးနဲ့အဲ့လိုမဟုတ်ပဲနဲ့သူကအရေးတွက်နဲ့တကွာခေါ်ထုတ်ပြီးတော့မှနာမင်းနဲ့အားလုံးကိုလည်းတည်တဲ့အထိတကိုးနဲ့ပြည့်စုံတော်ဖရာဖြစ်တယ်ဟာလေလုယာလက်ခုပ်တီးတဲ့ဘုရားကိုချီးမွမ်းရအောင်အာမင်ဟာယေရှုကစင်တိုင်းကြီးထောတဲ့အတွက်ကလေးလေးအရွယ်ချီရတဲ့အရွယ်ဖြစ်မယ်ဒါပေမဲ့သူ့နာမကရှိထားပြီးသား
तू भामा मलो दे उड़ा में तू लोग में ऐ आगा चोटें शीता भी दा हालेलुया ताजा तगो ने पी सोंडो तगो ची दो प्यापे दे पी लगा थावरा अबाप से दे तंगे जिन ससमु यंग काऊ ने केमे ने मेसुए काऊ ने दामे में तापा ससमु म्योला लोंग चोने नुए टुए रे से चाया रे या मशीबु दिने येशु का तेरे प्याने ने बे हो अम्य तेरे यामा ने जने तू बो बे ने ते तो क्या याद रखा अपा अपेलो चलो रु कॉलो या में तापा जन और चलो रु ससा मुम्यो शिबो यंत्र ते ये थावरा अपा पिप चंदो येशु के डॉप्से पारे अमे तो चो दो दूर यंत्र नो दी लोका ये अपेल सुरागा काउंगे अपा ये तड़ा� แต่แม้ตะชู่น้อตูเลยด้วยโลกะเยพากินสุรากะอะเทนจี้เสียเต็มไม่กล้ามูปีละคาพากินเยนุ้ยถุยเดเนาะสัสสันหมู่မျိုးကိုမရခဲ့တဲ့သူတွေလည်းရှိနိုင်တယ်เนาะချို့နေကြတော့ကိုพากินတာဝင်မချေသလိုခံစားတဲ့သူရှိလိမ့်မယ်တချို့နေကြတော့အရန်လည်းတာဝင်ချေအရန်ချစ်တယ်ဒါပေမဲ့စောစောစီးစီးကိုထားခဲ့သွားတယ်ကိုကြံခဲ့တယ်ဒါပေမဲ့ဒီနေ့တည်ငောင်းရှိတဲ့အရာက တဲ့ရဲ့လောကကအရန်ကောင်းတဲ့ဖခင်တွေပင်လင်အချင်းတစ်ခုတည်းပဲတင်နဲ့ရှိနိုင်တယ်ဒါပေမဲ့ထိုယေရှုဖခင်ကတင်ရဲ့အတင်ဘဝအတွက်ထာဝရအဘလို့ခေါ်တွင်တော့တင်နဲ့အမြဲတမ်းရှိမဲ့အကောင်းဆုံးသောဖခင်ဖြစ်ပါတယ်အာမင်ဒီနေရာမှာတချို့သောသူတွေမိဘမရှိလို့ပြောရရင်ကျွန်တော်လဲเนาะဖခင်မရှိတော့ပါဘူးเนาะမိဘမဲ့သောသူအဖေမရှိတော့သောသူဖြစ်ပါတယ် อังเอเรอะยาริอะหมายชื่อบาเดอุตะเนี่ยเวเนาะเสียเดียวเดะสกาပြောတဲ့ခါကျွန်တော်အဖေကเนาะနှစ်တော်တော်ကြာကြာသူမဆုံးခင်မားတဲ့အဲ့ဒီဆရာကြီးကိုဆူတောင်းခံချက်ကျွန်တော်ကိုစားတင်ပေးခဲ့ကျွန်တော်သားအတွက်ဆူတောင်းပေးပါဒီချက်ဒီချက်ဒီအော်ကျွန်တော်တနေ့ရမှာမနေ့ရတနေ့ရမှာကျွန်တော်သိရယ်အော်ငါအဖေကငါမသိတဲ့အချိန်မှာပဲငါအတွက် ချားစရာတယောက်စီမှာဆူတောင်းခံပေးခဲ့တာသူသာရှိသေးရင်အရန်ကောင်းမှာပဲလို့ကျွန်တော်စဉ်းစားမိပေမဲ့မရှိနိုင်တော့ပြန်မရနိုင်တော့ဒါပေမဲ့ဒီနေရာမှာခဏအဘလို့မပြောဘဲနဲ့ထာဝရအဘလို့ပြောတော်ဖခင်ကတင့်နာမှာအမြဲတမ်းရှိမဲ့သူဖြစ်တယ်တင့်ကိုဘယ်တော့မှဆုံးပြတ်မဲ့သူမဟုတ်ဘူးအာမင် ဒါကြောင့်ယေရှုကမိဘမဲ့ကဲ့သို့ဆုံးပြတ်မဲ့သူမဟုတ်ဘူးလို့အတိလင်းအသင်ကိုဂတိပေးတဲ့သူကဒီနေ့ယေရှုခရစ်တော်ပဲဖြစ်ပါတယ်အာမင်ဒါကြောင့်သင်ရဲ့ဖခင်နေမရှိတော့ရင်လည်းအားမငယ်ပါနဲ့ထာဝရအဖဖြစ်ပါတယ်အာမင်ပြီးတဲ့အခါငြိမ်သက်ခြင်းအရှင်တဲ့တကယ်တမ်းစဉ်းစားကြည့်လောကမှာအလိုအဆုံးကဘာဖြစ်မလဲလို့ပြောရင်ငြိမ်သက်ခြင်းဖြစ်ပါငြိမ်သက်ခြင်းဆိုတာပစ္စည်းတစ်
အဲ့ဒီကိစ္စကိုနိုင်နင်းတဲ့အခြေအနေကြမှာကိုယ်ညင်သက်တာဥပမာတခြင်းဆိုနေကြမဟုတ်တဲ့သူကစင်ပေါ်တက်တာနဲ့เนาะတုံနေပြီเนาะဘာမလို့ရသေးဘူးတုံနေပြီเนาะမိုက်ကင်လိုက်တာနဲ့မှလက်ကတုံနေပြီတခြင်းလုံးเนาะဆိုတော့ဆိုတခြင်းဆိုခြင်းဆိုတဲ့ဒီအရာရဲ့ stage ရဲ့ကိုသူကမနိုင်တဲ့အတွက် stage ပေါ်မှာညင်ညင်သက်သက်အေးအေးဆေးဆေးဆိုတယ်ဆိုတာကိုသူကမရနိုင်ဘူးဒါပေမဲ့တခြင်းဆိုခြင်းဆိုတာကိုနိုင်နင်းသွားတဲ့သူတယောက်ကတော့အေးအေးဆေးဆေးတက်တောင့်တက်တာပဲသူ့ကိုကြည့်လိုက်ဘာမှမဖြစ်တယ်လို့ပဲဘာမှမခက်ခဲတယ်လို့ပဲဒါပေမဲ့တချို့သောသူတွေကဒီတခြင်းဆိုတာကိုပဲနော်အာမသိရင်ဥမာစံအိတ်အကြီးထန်းနေရတယ်လို့ပဲနော်တအားကိုတော့ဝင်လေးပြီးပင်မပြီးတော့မှဆင်းလာတဲ့အခါအောက်ကလူတွေတနာပြီးတော့မှပြီးသွားတယ်တခြင်းကနော်သူလည်းအရင်ပင်မပြီးပြန်ဆင်းလာတယ်နော်ဟာတခြင်းဆိုတာအဲ့လောက်တော့ပင်ပန်းတာလားအဲ့လောက်တော့တနာစရာကောင်းသလားနော်ဆင်းအောက်ကလူတွေလည်းသူ့ကိုကြည့်တနာသူလည်းအရင်မောပြီးပြန်ဆင်းလာနော်ဘာဖြစ်လို့လဲဒီတခြင်းဆိုခြင်းဆိုတဲ့အရာဒီ stage ဆိုတဲ့အဲ့ဒီရှိန်နေတဲ့အရာကိုသူကမနိုင်နင်းတဲ့အခါဒီအရာပေါ်မှာငြင်းငြင်းတက်တက်သွားမရှိနိုင်ဘူးဒါပေမဲ့တကယ်တမ်းအဲ့ဒါကိုနိုင်သွားတဲ့အခါလူ1000ရှိမှဆိုလဲငင်းငင်းတက်တက်ပဲပြောချင်တာကငင်းတက်ချင်းဆိုတာပစ္စည်းတစ်ခုလိုကတ်တစ်ခုလိုရတဲ့ကိစ္စမဟုတ်ဘူးတင်အခုကြုံနေရတဲ့ပြဿနာတွေကတင့်ကိုမထိခိုက်နိုင်တဲ့အထိတင့်ကိုငင်းတက်ချင်းပေးသောယေရှုဖြစ်တယ်ဟာလေလုယာဟာလေလုယာတင်မနဲ့ပြန်ကြောက်စရာကောင်းနေတဲ့မနဲ့ပြန်ကို
အေးအေးဆေးဆေးနဲ့ယဉ်ဆိုင်နိုင်တာမျိုးကိုစစ်မှန်တော်ညင်သက်ခြင်းလို့ပြောတာဖြစ်တယ်။အာမင်။ဒါကြောင့်ယေရှုကလေဟာမင်းတို့နော်သူချစ်တဲ့သူ့ရဲ့တပည့်တွေသူ့ယုံကြည်သူတွေကိုမင်းတို့ငါရွှေတွေဘလို့ထားခဲ့တယ်ဘလို့မျိုးတွေပေးခဲ့တယ်နော်ဘလို့မျိုးပိုင်ဆိုင်မှုမပြောဘဲနဲ့မင်းတို့မှငါရဲ့ညင်သက်ခြင်းကိုထားခဲ့တယ်။အာမင်။အဲ့ဒီညင်သက်ခြင်းကနော်ယောဟန်ခန်းကြီး14အငယ်29မှာညင်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါဤညင်သက်ခြင်းကိုသင်တို့အားငါပေး၏လောကီသားတို့ပေးတကယ်သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရင်တုန်လှုပ်ခြင်းမရှိစေနှင့်ဟာလေလုယာဒီသင်တို့အရေးကြီးဆုံးသောအရာကတကယ်တမ်းစဉ်းစားကြည့်နော်ငွေကြေးမဟုတ်သေးဘူးငွေကြေးဆိုရင်ဥမာထားပါတော့သင်ကတသိန်းရှိသွားတဲ့အခါအဲ့ဒီတသိန်းနဲ့ရှင်းနိုင်တဲ့ပြဿနာလာခဲ့အေးဆေးပဲတသိန်းပြစ်ပေါက်ပြီးတော့မှညင်သက်စွာနဲ့အောင်မြင်စွာနဲ့ရှင်းလိုက်လို့ရတယ်ဒါပေမဲ့ဒီတစ်ခေါက်မှာတသိန်းနဲ့ရှင်းလို့မရတော့ဘူးငါးသိန်းရှိမှရှင်းလို့ရမယ်ဆိုတဲ့အခါကိုယ့်လက်ထက်မှာတသိန်းပဲရှိတော့မငြိမ်သက်တော့ဘူးပြောချင်တာကငြိမ်သက်ခြင်းနဲ့မှထောက်ပံ့ခြင်းလည်းပါတယ်အာမင်ငြိမ်သက်ခြင်းနဲ့မှတာဝန်ယူခြင်းတွေလည်းပါတယ်ဟာလေလုယာသင်ပေါ်အသက်တာမငြိမ်မသက်နဲ့နော်တကယ်ကိုရှုပ်ရှက်ခတ်ပြီးတော့မှပူလောင်နေတဲ့ဘဝတွေငြိမ်သက်သွားဖို့ရန်အတွက်သူဟာငြိမ်သက်ခြင်းအရှင်ယေရှုလောကကိုဆင်းသက်ကြွလာတာဖြစ်တယ်လက်ခုပ်တီးလက်ဂုံပြုပေးရအောင်ဟာလေလုယာဒါကြောင့်သင်ပတ်ဝန်းကျင်မှာကြည့်လိုက်ပါငြိမ်သက်စရာသတင်းထက်မငြိမ်သက်နိုင်စရာသတင်းတွေကဖုံးလွှမ်းနေတယ်သင်သားသမီးတွေကြည့်တဲ့အခါသူတို့ရဲ့အနာဂတ်အတွက်စဉ်းစားရင်းနဲ့ညအိတ်လို့မပြောတော့ဘူးသင်ရဲ့ဝင်ငွေတည်တဲ့လာခါကြီးစဉ်းစားရင်းနဲ့စိုးရင်လာတယ်။ကုံစည်းနှုံးတွေအကြောင်းစဉ်းစားရင်းနဲ့သင်မငြိမ်မသက်ဖြစ်လာတယ်။တခုတည်းကြောင့်မငြိမ်မသက်ဖြစ်တာမဟုတ်တော့ဘူး။ဘယ်နိုင်ငံမို့လို့ဘယ်နေရာမို့လို့မဟုတ်ဘူး။တကဘာလုံးမှာအကြောင်းကိစ္စမတူညီတော့လဲမငြိမ်သက်ခြင်းကပို့ပို့ပြီးတော့မှနေရာယူလာတယ်။စဉ်းစားကြည့်နှစ်ပေါင်းများစွာကလေးကသင်ဘာလို့အပ်မလဲဆိုတာကိုကြိုသိတော့ဖခင်ကဟေးယေရှုအမိပေးလိုက်အဲ့ဒီသူကငြိမ်သက်ခြင်းအရှင်တော်တဲ့အာမင်အာမင်သင်မမွေးခင်တည်းကသင်ရဲ့ငြိမ်သက်ခြင်းအတွက်ကြိုတင်ယူဆောင်လာတော့ယေရှုကမွေးဖွားလာတယ်အဲ့ဒါကစစ်မှန်သောခရစ်စမတ်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာသင်တော်ဘာလို့မလဲဆိုတော့မသိသေးဘူးသင်တော်မှနော်လိုမန်းတော်မသိသေးဘူးတို့တော်ကြိုတင်ပြီးတော့မှ prophet ပြုထားတယ်ငြိမ်သက်ခြင်းအရှင်မင်းအတွက်မွေးဖွားလာမယ်တဲ့အာမင်တကယ်လိုအပ်တာကကျွန်တော်တို့အတွက်တကယ်လိုအပ်တာကငြိမ်သက်ခြင်းဖြစ်ပါတယ်။ငြိမ်သက်ခြင်းမရှိတဲ့အသက်တာလောက်တနာစရာကောင်းတာမရှိဘူး။ကျွန်တော်တို့အများကြီးကြဲကြဲပြန့်ပြန့်အတိုင်းဝိုင်းမဟုတ်တော့လည်းပဲကျွန်တော်နားပတ်ဝန်းကျင်မှာအောင်မြင်တယ်လို့လူတွေသတ်မှတ်ထားတဲ့တကယ်လဲအောင်မြင်နေတဲ့အမှုပညာသမားတွေတကယ်ကိုချမ်းသာပြီးတော့မှသူတို့လောက်ငါတို့ရှိရင်တော့ရှေ့ပဲကွာညလဲကောင်းကောင်းအိပ်ပြောပါအခုတော့ငါတို့ကဘာစားရမလဲဘာဝေးရမလဲဆိုတော့ငါတို့ကစိတ်ညစ်နေရတာအားကြပြီးတော့မှသူတို့တို့သာချမ်းသာရင်တော့ငါတို့ကတော့ညအေးစေးအိပ်ပြောမှာပဲထင်တယ်မဟုတ်ဘူးတခါမှကျွန်တော်မိတ်ဆွေတယောက်ပဲထားပါတယ်သူတို့မိသားစုဖိတ်ခေါ်တဲ့ခါမှသွားတယ်အိမ်ကတော်တော်လေးကိုနော်ဒီကြီးပြီးတော့မှဟီးနေတာပဲဒါမဲ့သူမျိုးသားတော့မယုံကြည်သူပေါ့ကျွန်တော်တို့နှစ်တော်ကြာကြာတုန်းကကျွန်တော်နဲ့နော်ဆံမချေမနဲ့ကျွန်တော်တို့ဒီ Bible study ပုံစံမျိုးနဲ့သူ guideline တွေပေးဖို့သူ့ကိုအားပေးဖို့ရန်အတွက်ကျွန်တော်တို့ပြင်ဆင်တယ်ဆံမချေပြလဲနော် like ခဲ့တယ်ကျွန်တော်တို့ရောက်တဲ့ခါမှာသူတို့အိမ်ထဲဝင်သွားတဲ့ခါမှာ၆ကတ်နေတဲ့ຢာတစ်ခုကျွန်တော်မြင်ရကျွန်တော်2015လောက်ကထင်ပါတယ်အိမ်ပြင်ကနေကြည့်လိုက်ရင်တော့အာနဲတာမဟုတ်ဘူးဒီလိုအိမ်မျိုးရရင်တော့အိမ်ဝင်သွားတဲ့အခါမှာကျွန်တော်ရောဆံမချေမျိုးအရန်ကို၆ကတ်တဲ့အရာတခုကျွန်တော်ခံစားအဲဒါစပြောလိုက်တာနဲ့သူတို့တကယ်ကိုလိုအပ်တယ်တကယ်ကို၆ကတ်နေတယ်သူတို့မိသားစုတွေသူတို့အိမ်ထဲမှာဘာမှစူပြေခြင်းမရှိဘူးဆိုတာသိရတယ်မငြိမ်သက်ဘူးညာညာအိတ်လို့မပြောဘူးမငြိမ်မသက်ဖြစ်နေတယ်ဒီနေ့မြင်ရတဲ့ငွေကြေးတွေကျွန်တော်တို့ကိုငြိမ်သက်စေတာမဟုတ်ဘူးဒီနေ့ငွေအများကြီးပိုင်ထားတိုင်းငြိမ်သက်နေရလုံးဝမဟုတ်ပါဘူးငြိမ်သက်ခြင်းအရှင်ကိုရထားသောသူတွေကတော့မုံတိုင်းအလယ်မှာပင်လည်းငြိမ်သက်နိုင်သောအခွင့်ကိုရတာဖြစ်တယ်ဟာလေလုယာဟာလေလုယာယ
ယေရှုကတပည့်တော်တွေနဲ့တွားတယ်တပည့်တော်တွေကတော့လေမောက်တော့မှာပဲဆိုပြီးပြရာခတ်ပြီးတော့မှမုံတိုင်းနေလိုင်းတွေကသူတို့ကိုမငြိမ်မသက်ဖြစ်စေတယ်ယေရှုကတော့အေးစိတ်အိတ်နေတယ်မုံတိုင်းမရှိလို့မဟုတ်ဘူးလိုင်းတဘိုးမရှိလို့မဟုတ်ဘူးကြောက်စရာမကောင်းလို့မဟုတ်ဘူးဒါပေမဲ့အဲ့ဒီကြောက်စရာကောင်းတာကသူ့ကိုမရိုက်ခတ်နိုင်ဘူးအာမင်ကလေးတွေးလေးနဲ့ပြောမယ်ဆိုရင်သင်ဆာမွဲဖြေဖို့စာရထားတဲ့သူတယောက်လိုပဲဆာမွဲကစာမရတဲ့သူတွေပဲကြောက်ရတာစာရတဲ့သူတွေအတွက်ကြောက်စရာမဟုတ်တော့နိုင်သွားတယ်ဒီလိုပဲသင်ဟာမုံတိုင်းမရှိလို့တော့မဟုတ်ဘူးလိုင်းတဘိုးမရှိလို့တော့မဟုတ်ဘူးဒါပေမဲ့အဲ့ဒီလိုင်းတဘိုးကိုနိုင်တော့ယေရှုကသင်ဘဝလေထဲမှာပါလာတာဖြစ်တဲ့အတွက်သင်ဘဝလေကဘယ်တော့မှမမြုပ်နိုင်ဘူးဟာလေလုယာဟာလေလုယာမြုပ်ခံနည်းဖြစ်ရင်ဖြစ်မယ်ဒါပေမဲ့ဘယ်တော့မှအဲ့ဒီယေရှုပါတဲ့လေကမြုပ်သွားလို့မရဘူးအာမင်ယေရှုကထလာပြီးတော့မှမုံတိုင်းတွေကိုဆုံးမလိုက်တယ်အမိန်ပေးလိုက်တဲ့အခါမှာဘာမလေမတိုက်ထားတဲ့မုံတိုင်းမှာမရှိသလိုငြိမ်သက်သွားတယ်ဆိုတော့မြင်ရတယ်။အာမင်။အဓိကကငြိမ်သက်ခြင်းရှင်ယေရှုသင်နဲ့အတူရှိဖို့အရေးကြီးတာဖြစ်တယ်။ဒါဆိုရင်သင်မမျော်လင့်ထားတဲ့ခရီးစဉ်တစ်ခုမှာသင်မမျော်လင့်ထားတဲ့မုံတိုင်းတစ်ခုနဲ့ရုပ်တရက်ကြုံရပါစေ။ယေရှုကသင်ရဲ့အသက်တာထဲမှာနေရာယူပြီးတော့မှငြိမ်သက်ခြင်းအစစ်မှန်ကိုပေးပြီးတော့မှသင်ဟာအရင်တော့ကဘလောင်ဆူနေတယ်။သင်ဟာအရင်တော့ကရှုပ်ချက်ခတ်နေမယ်။ဒါပေမဲ့ယေရှုခရစ်တော်အားဖြင့်ရတဲ့ငြိမ်သက်ခြင်းဆိုတာဘာနဲ့မှလဲလို့မရဘူး။အာမင်။ဟိုရင်တော့လည်းကျွန်တော်ပြောပူပါရစေ။ကျွန်တော်ဒီမြို့သားဆက်ယုံမှာခရစ်မတ်ပွဲเนาะဒီလိုချိန်မှာပြန်သတိရလို့တဲ့ခါမှာအာနိုင်ငံတော်အဆင့်အရာရှိတွေလာမှာဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုလုပ်မလဲမီးပြတ်နိုင်မလားမီးဆက်ငါမလားဆိုတော့အဲ့မှာတောင်းမရှိတဲ့သူတွေကမီးလုံးဝမပြတ်နိုင်ဘူး။တခြားနေရာမှာပြက်ရင်တော့ဒီနေရာမှာလုံးဝမပြက်စေရဘူး။ဒါနိုင်ငံတော်အဆင့်တက်တဲ့ပွဲဖြစ်တဲ့တွေ့။အာဟုတ်ပြီ။ကျွန်တော်တို့လည်းစိတ်ချ။ကျွန်တော်တို့ပြင်ဆင်ကြတယ်။ Skynet ကနေကျွန်တော်တို့အဲ့တုန်းကတနိုင်ငံလုံးကိုကျွန်တော်တို့အခမဲ့ Channel 9ကနေထင်တယ်ကျွန်တော်လွှင့်ခဲ့တာဖြစ်ပါတယ်။2019တုန်းကအဲ့အမှ6နာရီခွဲမှစမယ်။သူကကျွန်တော်ပြောထားတဲ့6နာရီ10မိနစ်လောက်မှကျွန်တော်ကိုပရိသတ်နောက်ခံထားပြီးကျွန်တော် live interview လုပ်မယ်မေးမယ်ပေါ့ကျွန်တော်ဖြေမယ်ပြီးသွားတဲ့က6နာရီခွဲပါတခါတည်းအစီအစဉ်စမယ်ဟုတ်ကဲ့။အာကျွန်တော်လည်းပြင်ဆင်ထားတယ်။အာကျွန်တော်မနေ့ဒီ12နာရီလောက်ကလေးကကျွန်တော်တို့သွားတယ်။အဲ့ချိန်မှာကျွန်တော်နှုတ်ကပတ်တော်တခုကျွန်တော်စီကိုရောက်လာတယ်။ဘိုးချီအားဖြင့်မို့အာနာအားဖြင့်မို့ဖခင်ရဲ့ဝိညာဉ်တကူအားဖြင့်သာဖြစ်တယ်ဆိုရဲနှုတ်ကပတ်တော်ရောက်လာတယ်။ဒါနဲ့ကျွန်တော်ချက်ချင်းကားကိုရက်ပြီးတော့မှခေါင်းဆောင် group တွေမှာကျွန်တော်ရေးတယ်။ဒီနေ့ပွဲဟာဘယ်သူလာလို့ဘာကြောင့်မို့ဒီလိုဖြစ်လို့ခန်းနာမှာမဟုတ်အောင်မြင်မှာမဟုတ်ဘူး။ဘိုးချီအားဖြင့်မဟုတ်ဘူးအာနာအားဖြင့်မဟုတ်ဘူး။ဖရားရဲ့တကူတော်ကြောင့်ပဲဒီနေ့မှာငါတို့ဖရားရဲ့ပြုတဲ့အမှုကိုမြင်ရမယ်ဆုတောင်းရအောင်ဆိုပြီးကျွန်တော်စာပို့ခဲ့တယ်။ညနေ9နာရီလေးရောက်ရောလုံးဝမီးမပြတ်ဘူး။မြန်မာတိုင်းနိုင်ငံလုံးတခြားမှာပြတ်ရင်တော့ဒီမှာမပြတ်ဘူးဆိုတဲ့နေရာကဖြုတ်ဆိုမီးပြတ်သွားတယ်။ပိုဆိုးတာကကျွန်တော်အုံနောက်ကလည်းမြန်တယ်လေ။ဘယ်တခြားမှာပြတ်ရင်တော့ဒီမှာမပြတ်ဘူးလို့ပြောထားရက်နဲ့ပြတ်တာဆိုတော့သွားပြီ။ဒါတော့တိုင်းနိုင်ငံလုံးသွားပြီထင်တယ်။စုံစမ်းကြည့်လိုက်တဲ့အခါเนาะ break down ဖြစ်သွားတယ်။တကယ်ပဲတနိုင်ငံလုံးပြတ်သွားတယ်ဟာဘာလို့အမှမသိတော့ကျွန်တော်ပြင်ဆင်ထားတဲ့အဝတ်အစားတွေလည်းဘာတွေမှမသိတော့အစီအစဉ်တွေလည်းဘယ်ရောက်ကိုမှမသိတော့ဟာကျွန်တော်ဟိုဘက်ဒီဘက်ဖုန်းဆက်လိုက်ဟွာလို့လည်းတရားလှုပ်လို့ရတာကုန်နေပြီမငြိမ်သက်နိုင်တော့အဲ့အချိန်မှာဆူတောင်းဖို့စတင်ပြီကျွန်တော်တို့တတိရတယ်ကဲဆူတောင်းရအောင် volunteer 80လောက်နဲ့ကျွန်တော်တို့မြို့သားစေယုံစင်ပေါ်မှာမှောင်မဲနေတဲ့စင်ပေါ်မှာကျွန်တော်တို့လက်တွဲပြီးတော့ကျွန်တော်ဆူတောင်းကြတယ်အဲ့ခါမှာဆူတောင်းရင်တောင်းရင်နဲ့ဝိညာဉ်တော်ကကျွန်တော်ထဲကနေစတောင်းလာပြီးတော့မှအံ့ဩစရာကောင်းလောင်ကျွန်တော်နှုတ်ကနေပြီးတော့မှ10မိနစ်အတွင်းမှာမီးလာဖို့ယေရှုနာမနဲ့အမိန်ပေးတယ်ဆိုပြီးတော့မှဘယ်ကနေရတဲ့ငြိမ်သက်ခြင်းလဲမသိဘူးယုံကြည်ခြင်းငြိမ်သက်ခြင်းစိတ်ချခြင်းတခုရောက်လာတဲ့ခါမှာ10မိနစ်အတွင်းမီးလာရမယ်ယေရှုနာမနဲ့ချိန်ညာတယ်ဆိုပြီးတော့ကျွန်တော်ဆူတောင်းပလိုက်တယ်အားလုံးကအားပါအာမင်ထူလိုက်တယ်တောင်းပြီးမှကျွန်တော်ဟာမလာရင်ဘယ်လိုလုပ်မလဲတော့စိတ်လှုပ်ရှားစရာကောင်းတယ်နော်တကယ်ဖြတ်တန်းတဲ့အခါမှာငြိမ်သက်ခြင်းဆိုတာလေငွေနဲ့ဝယ်လို့လုံးဝမရဘူးအာမင်ဒါပေမဲ့ဒီထဲမှာစိတ်ချမှုတခုရှိနေတယ်မှတ်မှတ်ရရ10မိနစ်ပြည့်တဲ့အချိန်မှာမိကပြန်လာတယ်ဟာလေလုယာဟာလေလုယာအဲ့ဒီအချိန်မှာကျွန်တော်တို့တေချာမေးပြီးသားဘလောက်ဆိုရင်အမြန်ဆုံးလာနိုင်လဲဆိုတော့နှစ်နာရီလောက်မိဆက်တနေရာနေမှမယ်ဆိုလဲ3နာရီလောက်မှစရန်နိုင်မယ်အဲ့ချိန်မှာ6နာရီကြာနေပြီ15မိနစ်လောက်ပဲကြာတော့တယ်ဒါပေမဲ့ငြိမ်သက်ခြင်းအရှင်ယေရှုကအ
ဲ့မင်းကိုငြိမ့်သက်ခြင်းပေးတယ်အဲ့လိုမဟုတ်ဘဲနဲ့တင်းရဲ့မုံတိုင်းတွေကိုငြိမ့်စေပြီးမှတင်ဟာငြိမ့်သက်ခြင်းခံစားရတာဖြစ်တယ်အာမင်လူတွေကတော့အဲအဲ့ဒါတွေခဏထားလိုက်ပါမစင်စားနဲ့အယေရှုကမဟုတ်ဘူးအဲ့ဒီမုံတိုင်းတွေကိုအရင်ဆုံးငြိမ့်သက်စေပြီးတော့မှတင်းကိုစစ်မှန်သောငြိမ့်သက်ခြင်းကိုပေးတော်ယေရှုဖြစ်တယ်အာမင်ဒါကြောင့်ဒီနေ့အော်ငါတို့ကိုကဲတင်းမွေးလာတဲ့ယေရှုရဲ့နာမတော်ကပေါ်သေးသေးမဟုတ်ဘူးပဲအော်ပွဲတိုင်ပင်ပဲတကိုးကြည့်တော့ဘုရားသခင်ထာဝရအဖငြိမ်သက်ခြင်းအရှင်ပါလားလို့သင်တိသွားတဲ့အခါဒီနေ့အလာနဲ့ပြန်မတူဘဲနဲ့အလာတော့ကခေါင်းငိုက်ဆိုင်ပြီးလာတဲ့သူကခေါင်းမော့ယင်ကော့ပြီးတော့မှလောကကိုယင်ဆိုင်နိုင်ပြီးပြန်သွားမှာဖြစ်တယ်ဟာလေလုယာအရင်တော့ကဘာတရင်ကြာကြာကြောက်နေရတဲ့သူကငြိမ်သက်ခြင်းနဲ့ဒီပြဿနာပဲဒီပုံစံပဲဒါပေမဲ့အแทးကငြိမ်သက်ခြင်းရှိတဲ့အခါ response မတူတော့ဘူးHallelujah Hallelujah ဒီနေ့ကျွန်တော်တို့အသက်တာထဲမှာထိုနာမတော်တွေကစတင်အလုပ်လုပ်ပြီးတော့မှသင်နဲ့သင့်မိသားစုရောက်စီတိုင်းပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ